အမေပြန်လာပြီအမရေအဘဒီအမေပြန်လာပြီဟုတ်လားအမေဒီကောက်သွားတာရက်ကြတယ်နော်ဟုတ်ပါအေးငါပေးထားတဲ့အကျွေးလေးလိုက်တောင်းနေရတာကိုဟိုလူကနေပါအောင်ဒီလူကနောက်ရက်မှနေဆိုတော့ကြတော့ပတ်စံခေါင်းမကွက်အောင်လို့စောင့်ပြီးတောင်းနေရတယ်ကိုရက်ကကြားရောဘာမှမပါပါဘူးငါသားရဲ့အမေပြလမ်းစားစရာဝယ်မလို့ဟာကိုကားမြက်တန်နဲ့ကိုဘာမှမဝယ်ခဲ့ရအောင်အားရပါကြီးတော့ဒီမဲ့လေဩအဲ့ဒါအစီကြမကြီးရုပ်ဘူးကြီးပါငါသားရဲ့ဒီဝါဘူးကတော့အဲ့ဒါကကြတော့ကရမမုတ်စစ်ဘူးမိန်းကလေးတွေအဖြစ်များတဲ့သွေးစုံငါယောဂမီးရဲ့တအိမ်ယောဂနဲ့စီးယောဂကိုတက်တာစီလို့မို့အမေဖြစ်ညတိုင်းညအိမ်မပြောတာရောအတွေးများတာရောမူလို့လားမသိပါဘူးအဲ့ကရမမုတ်လေးလူးပြီးတော့မှအိတ်ရတယ်မင်းကဘာတွေတွေးများနေရလဲမဟုတ်မှလည်းရောဖေးစိတ်မချဖြစ်နေရလားအဲ့ဒါရောပါတာပေါ့အခုတော့မမြင်ဘူးလေဖေပဲသွားအဖေဖြင့်အမေသွားရပြန်ဖို့မလာဘူးအေးနော်ငါအဲ့ဒါတွေစိတ်မချကိုသားသမီးပြိုလေးတွေရှိနေတာညာလေးတော့ပြန်အိတ်အောင်မှာပေါ့အမေသားကြီးကလည်းအိမ်ကိုပြန်မလာဘူးသူ့ဆရာရဲ့အိတ်တာတဲ့ဟဲ့ဟုတ်လားဟုတ်တယ်ဒါကြတော့ညာအိတ်လို့ရှိရင်လေအိတ်ရဝေးကိုဒုံထားပြီးအိတ်တာအမကျတော့ဆောင်းကြီးကောင်းကြုံပြီးတော့အိတ်ရရင်တရေကြောက်လို့လားမသိဘူးငါသားကတော့တရေမကြောက်ဘူးလားကြောက်တော့ကြောက်တယ်လေဒါပေမဲ့တရေတဲ့လူကပို့ပြီးတော့ကြောက်စရာကောင်းတယ်ဆိုတော့အမေပဲပြောတာလေအမေဟိုမေချောက်ကြိုင်ပြန်လာပြီလာသူကဘာအောင်ဂျူကနှစ်ကြိုးဖြစ်ချင်တာမင်းကပဲချိန်ရပြန်ရောက်တာနည်းနည်းတောင်ကြာပေါ့ပလေးတွေနဲ့အတူလို့အိမ်ကိုနေပါလို့ပြောတာဘာကိစ္စနဲ့ရှင်ကအိမ်မကတ်တာငါအိမ်နေပြီဘာလုပ်ရမှာပြောကဘာလုပ်ချင်လို့ပျော်ပြီဒီပုံစံတိုင်းဆိုရင်ကတော့ကိုကတော့ခြေရောက်တူလေးတက်ပေးမယ်စိတ်ကူးနေပြန်ပြီးတော့စဉ်းစားရအောင်ပါမလုပ်ပေးနဲ့ပေါ့ကွာငါမင်းလက်ခုပ်တည်းရေးပဲဥစ္စာအဲ့စကားကိုနော်အခုတောင်မှအိမ်မကတ်ချင်တာချင်းခြေတော့တစ်ဖက်တာတက်ပေးလိုက်ပြန်ဟာဒီမိန်းမရုံမိတ်သွားမှဆိုလို့တော့သဘောကတော့အိမ်ကတ်စိတ်ချင်တာသဘောပေါက်ပြီလားအေးပါကွာငါလဲအလုပ်လေးနဲ့ရမလားဆိုပြီးတော့ပေါင်းနေနေဒီသွားနေလိုက်တာပါမသွားနဲ့အလုံးမလုပ်လဲဘာမှမဖြစ်ဘူးနော်ငါအလုံးမလုပ်ရပါလားဆိုပြီးတော့လဲစိတ်အားငယ်စရာမလိုဘူးနော်ဟာမာမီမာလာပြန်လာပြီလားအေးပြန်လာပြီငါသားကြီးရဲ့မေတော့လေဒီကွာချီချုပ်ဝမ်းချုပ်ဖြစ်နေဒီဥစ္စာလည်းမကောင်းဘူးဟုတ်လားငါသားလေတို့ဘာတို့လဲရဲ့လားအဲ့ဒါလည်းမလဲရပါဘူးမေကအဲ့ဒါဆိုရင်တော့တဘာဝဥရှင်ရှားတောင်းယူလေးစားမှရတော့မယ်မနက်ခင်းကိုအဲ့ဒီရှားတောင်းလက်ပတ်ယိုလေးကိုစားညရောက်လို့ရှိရင်အပူကင်းအစီကြမကြီးယိုလေးကိုရေလေးနဲ့ဖြောပြီးတော့တောက်အမေတောင်မှခရီးတွေပါလှည့်ထွက်နေရတော့စီဝမ်းသူလေးကမမှန်တော့ကြတော့နောက်ဆက်တဲ့ယောဂါတွေဖြစ်မှကြောက်လို့မို့ဒီလင်းလဲရဲ့ဆရာကြီးလေးပါကအမေကမှီဝဲနေရတာပေါ့ငါသားရဲ့ဘဲမလို့ဆရာကြီးလေးပါအခုအမေပြောနေရှားတောင်းလက်ပတ်ယိုမကြီးယိုကရမတ်မို့ကစိုးယိုနီယိုအဲ့ဒါဆရာကြီးလေးပါပဲသားပြေအမေရေးကြည့်တာကစွန်ရိုးနီယိုမပါဘူးဟုတ်တော့ကဲကားပေါ်ပါသွားရင်ဒီမှာပါအမေကကားပေါ်မအိတ်တက်လို့ဆိုပြီးကစွန်ရိုးနီလေးကိုရင်းနေပူပူလေးနဲ့ဖြောတောက်တာအဲ့ဒါကိုအိတ်ထဲမေ့ပြီးမထဲလိုက်မိဘူးကဲစကားကောင်းမနေကြရင်ဟိုမှာဖေးကသမင်းစားကိုစောင့်နေပြီအမလီသမင်းစားမယ်တော့မနောက်ဖေးကသွားချင်လားပေါ့မင်းဥစားအတော်ဆိုးနေပြီသွားလိုက်တော့စိုးတယ်ညကြမှာကိုလေရှင့်ကိုလေလုံးနဲ့ကိုမှုတ်ထုံမှာအဖေကရိုက်တာဂျိုင်းတော့ကမရှိလို့မို့အုံနီကတဲ့တော့ဂျိုင်းတော့လို့ရပါဝေးရအောင်လို့အေး3လမ်းလောက်လှမ်းလိုက်ပါ3လမ်းမယ်အေးတော်လို့ဂျိုင်းနဲ့ပြန်လိုက်ပါဒါကတော့ကျွန်တော်ဖေပုံစံပေါ့နော်ဘဒုပုံစံမှာညီညွတ်ပြီးမရိုက်ပါဘူးကိုဖေကိုပဲညီညွတ်ပြီးရိုက်တာပါအခုပုံစံကတော့ကျွန်တော်အကိုရဲ့ဒီဇိုင်းပေါ့နော်ကျွန်တော်ကတော့ကျွန်တော်ပုံစံအတိုင်းပါပဲဒီဗီဒီယိုထဲမှာရိုက်လဲဒီတိုင်းပဲအပြင်မှာလဲဒီတိုင်းပဲပေါ့နော်ဘာမှထူးခြားမသွားပါဘူးကြီးရှူသူတို့ကြီးရှူသူများစ
Saka udah. ဟမ် Tisu tu ya. Tisu tu ya. ဟာဒီဘက်ရောက် Aduh, main saka mana mau. ငါမသိ အမရဲ့ပုံစံကိုတော့ကျွန်တော်မဖမ်းတတ်ပေမဲ့အမေရဲ့လေးဦးလေးသိန်းစကားကိုတော့ကျွန်တော်ပြောတတ်တယ်ပေါ့နော် တော်ပြီဒီပုံစံတိုင်းဆိုရင်ကတော့ကိုကတော့ခြေရောက်တူလေးတက်ပေးမလို့ဥစ္စာအခုမတက်မပေးတော့ရွှေရေးလာလို့ဝါသွားပြီ အခုကမိသားစု9ရက်ထားတာဆိုတော့ပေါ့နော်ခိုင်းထဲကိုကျွန်တော်ပို့ပြီးတော့အချိန်ပေးလိုက်ရတယ်ပေါ့နော်မနေ့ကလေးတညနေမှပြီးသွားတယ်အဲ့ဒါကြောင့်မို့လို့ဘာမှမဟုတ်ပါဘူးဒါပါပဲ